င်္ဂလာပါ Long Life Living Channel လေးကပြန်လဲကြိုဆိုပါတယ်เนาะဒီကနေ့ကျွန်မပစ္စည်းတစ်ခုနဲ့ပေါ့เนาะတန်ရှင်းဘယ်လိုလုပ်ရမလဲဆိုတာကိုမိတ်ဆက်ပေးခြင်းဖြစ်ပါတယ်အဲ့ဒါကဘာလဲဆိုရင်ကျမတို့လူတော်တော်များများတော့အခုချိန်မှာတော့သုံးတတ်နေပြီတချို့ကြောင့်လည်းမသုံးတတ်သေးဘူးပေါ့เนาะအဲ့ဒါကကျမတို့နေ့ရက်စဉ်တိုင်းမှာအသုံးပြုနေတဲ့ air fry လေးဖြစ်ပါတယ်เนาะအဲ့ဒါလေးကျမအနေနဲ့ပြချင်တယ်ဒါလေးဆိုရင်ပေါ့เนาะကျမတို့နေ့နဲ့အသုံးပြုနေတဲ့ကျမတို့အင်္ဂါပေါ့เนาะ air fry set ကလေးပါရန်လည်းစေးမကြည့်ဘူးဒါပေမဲ့ instant လို့ခေါ်ပါတယ်ပေါ့နော်အဲ့ဒါလေးကသူကလေနဲ့ပဲကြော်ပေးတာပေါ့နော်စီရေးဆိုအများကြီးမလို့ဒါပေမဲ့မနေ့ကသမီးလေးတွေကအာလူလေးတွေကြော်စားထားတယ်အရေးကြီးတာဒီအောက်ကိုကြည့်ပါဒါတွေကအင်မတန်မှအန်တရာယ်များတဲ့အရာတွေဖြစ်ပါတယ်ပေါ့နော်အပေါ်ကြည့်ရင်တော့ဘာမှမရှိဘူးဒီအောက်မှာဆိုရင်အရန်စီကြီးတွေများနေပြီဒါကိုကျမတို့ကတန်ရှင်းမလုပ်ဘဲနဲ့တစ်ခေါက်ပြီးတစ်ခေါက်ကျမတို့ကကြော်စားမိမယ်ဆိုရင်ကြာရင်ကျမတို့ဒီအောက်မှာကြံခဲ့တဲ့အရာတွေကအကျွမ်းကြံတွေကလောင်ကျွမ်းပြီးတော့ဒါတွေကကင်ဆာကိုဖြစ်စေပါတယ်เนาะအဲ့ဒါအရန်အန်တရာယ်များပါတယ်ဒါကြောင့်မို့လို့ကျမတို့က air fry ကိုသုံးတော့မယ်ဆိုရင်အပေါ်မှာဘလောက်ပဲတန့်နေပါစေဒီအောက်ကိုပြန်လှန်ပါဒီအောက်မှာစားကျွမ်းစားကြံတွေရှိရဆိုရင်ကျမတို့တန်ရှင်းလုပ်ပြီးမှဆေးကြောပြီးမှဒီဆက်ကိုအသုံးပြုဖို့အတွက်ကိုအားပေးချင်ပါတယ်เนาะဒီနေ့ဒီဆက်ကလေးကိုတန်ရှင်းလုပ်ကြမယ်ဟိုလေးကိုတန်ရှင်းလုပ်တော့မယ်ဆိုတဲ့အခါမှာပေါ့နော်ရေနဲ့စက်ပြားလေးနဲ့အနည်းငယ်စိမ့်ထားပေးပါနည်းနည်းအနည်းငယ်လောက်အဲ့ဒါဒီမှပဲကျမတို့စီကြောဖို့လုပ်ပါတယ်ကျမတို့ဟိုးလေးကိုပေါ့နော်စိန်ထားနေတဲ့အချိန်မှာတော့ကျမတို့ဒီ air fryer လေးရဲ့ဒီအထဲလေးကိုပေါ့နော်တန်ရှင်းလုပ်ဖို့လိုအပ်တယ်ပေါ့နော်ကျမဆိုရင်အစောနာကတန်ရှင်းလုပ်ထားတာပေါ့နော်တော်တော်ညစ်ပတ်သွားပြီဒီမှာအများကြီးပဲအထဲမှာနှိုက်ပြီးမှပေါ့နော်ဒီအတွင်းထဲမှာနှိုက်ပြီးတော့မှကျမတန်ရှင်းလုပ်လိုက်ပြီးဖြစ်တယ်ပေါ့နော်ဒီအောက်တွေကိုတေချာလေးကယူဆိုင်ပေးပါဒီအောက်တွေမှာကကျမတို့ထုတ်ပြီးမှဆေးလို့လည်းမရပါဘူးသူ့ရဲ့မီကွိုင်လေးရှိပါတယ်ပေါ့နော်အဲ့ကွိုင်လိုက်ပဲဖြက်စီလို့လည်းမရတဲ့ဖြစ်တဲ့ကြောင့်မလို့တော်တော်လေးကျမတို့တန်ရှင်းလုပ်ဖို့တော့ခက်ပါတယ်ဒါပေမဲ့စူးစမ်းပြီးတော့မှတန်ရှင်းလုပ်ပေးပါနော်အခုဆိုရင်ပေါ့နော်ဒီမှာဆိုရင်အထဲမှာတန်ရှင်းလုပ်ထားတဲ့အရွက်ကလေးတွေပါအထဲမှာဘယ်လောက်ထိပေါ့နော်အများရန်သုံးထားလဲဆိုတဲ့ပုံမျိုးတည်ပြီးဒါလူတိုင်းရဲ့ air fry ကအဲ့လိုလေးပဲဖြစ်မှာပါဒါကြောင့်မလို့အထဲမှာနှိုက်ပြီးမှာပေါ့နော်တန်ရှင်းကောင်းလုပ်ဖို့လိုအပ်တယ်နော်အခုဆိုရင်တော့လေနဲ့ကြော်တဲ့ဆက်ကလေး air fryer လေးကတော့တန်ရှင်းလုပ်ပြီးသွားပြီနော်ဒါလေးလည်းတန်သွားပြီဒါလေးလည်းတန်သွားပြီလိုမျိုးအခြေအနေကြရင်တော့ကျမတို့ကနောက်ထပ်ဟင်းလျာကိုချက်ပြုတ်စားတော့ဖို့အတွက် air fryer လေးလုပ်ဖို့ရအတွက်တော့စင်သက်ဖြစ်သွားပါပြီเนาะဒါကြောင့် long life living မိသားစုများဒီလိုမျိုးပေါ့เนาะဒီ air fryer လေးကိုသုံးတယ်ဆိုရင်တော့ဒီ air fryer လေးကိုကောင်းကောင်းတန်ရှင်းလုပ်ပြီးမှပဲကြော်ပါကင်ပါချက်ပြုတ်စားတော့ပါပေါ့เนาะဒါမှသာလျှင်အသက်ရှည်ကျန်းမာပျော်ရွှင်တဲ့ဘဝလေးတွေပိုင်ဆိုင်နိုင်ကြမှာပါเนาะ